တိန်တွေပေါ်မှာစောက်ထားတဲ့ဖုံးကြီးကြောင့်လူသေးအယိုးတွေနဲ့အလှဆင်ထားတဲ့ဖျားကြောင့်နောက်ပြီးကြောက်ဆောင်ပေါ်ကနေပြုတ်ကျတော့မလို့ဖြစ်နေတဲ့ရွှေကြောက်တုံးကြီးဒါရီဟာကျွန်တော်တို့ကဘာမီပေါ်မှာတကယ်ရှိနေတဲ့အစမ်းကျေဆုံးနေရာတွေပါဗီဒီယိုကိုအဆုံးထိကြည့်ပါနံပါတ်၈ဂရိနိုင်ငံကမီတီယိုရာဖုန်ကြီးကျောင်းမှာရှေးခေတ်ဖုန်ကြီးတွေဟာကျိုးတွေနဲ့ကက်တရားစည်းတွေကလွဲလို့ဘာမှမသုံးပဲပြီး1200မြင့်တဲ့ကြောက်တုံးကြီးတွေကိုအပေါ်ကိုဆွဲတင်ခဲ့ကြပါတယ်ကျူးကျော်သူတွေရန်ကနေလွတ်မြောက်ဖို့အတွက်ဒီဖုန်ကြီးကျောင်းတွေကိုတိမ်တွေကြားထဲမှာတီဆောက်ခဲ့ကြတာပါဒီနေ့ခေတ်မှာတော့ခရီးသွားတွေဟာဓာတ်ပုံရိုက်ဖို့အတွက်မတ်ဆောက်တဲ့လေကားထစ်ကိုတက်ပြီးအသက်ကိုစွန့်စားနေကြရပါတယ်နံပါတ်9တူရကီနိုင်ငံကိုရွှေ့လိုက်ရင်ဟက်ဂျီယာဆိုဖီယာဟာကမ္ဘာအဆင့်အမြင့်ဆုံးရှီးဟောင်းနေရာတွေကတစ်ခုအဖြစ်လူသိများပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း1500ကျော်ကစောက်လုပ်ရေးလုပ်ငန်းတွေဟာအလွန်ရိုးရာဆန်နေချိန်မှာတည်ဆောက်ခဲ့တာဖြစ်ပြီးအင်ဂျင်နီယာတွေဟာကောင်းကင်ကနေဆွဲထားတယ်လို့မြင်ရတဲ့ကြီးမားတဲ့လျှို့ဝှက်မုတ်ခုံးတွေနဲ့ရေပေါ်မှာပေါ်နေတဲ့အမိုးခုံးတစ်ခုကိုဖန်တီးခဲ့ကြပါတယ်။နံပါတ်6အီတိုးပီးယားမှာတော့သူတို့ဟာဖျားเจ้าတစ်ခုကိုတီးဆောက်ရုံတည်းမကပဲဖုံးကွယ်ထားခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း1000လောက်ကဘရင်ကအလုသမားတွေကိုစိန့်ဂျော့ချ်ဖျားเจ้าကိုကျူးကျော်လာတဲ့စစ်တပ်တွေကနေလုံးဝဖုံးကွယ်ထားနိုင်ဖို့အတွက်မီးတောင်ကြောက်တုံးကြီးတဲကိုဓာတ်ရိုက်ထွင်းထုဖို့အမိန့်ပေးခဲ့ပါတယ်။ဝင်ရောက်ဖို့အတွက်လူတွေဟာမှောင်မိုက်ပြီးကျင်းမြောင်းတဲ့ဝင်ကဘာတဲကိုတိုးဝေဝင်ရပြီးဘာသာရေးပွဲတော်တွေအထွတ်အထိပ်ရောက်ချိန်မှာတော့အလွန်လူပြည့်ကျက်နိုင်ပါတယ်။နံပါတ်5မြန်မာနိုင်ငံကရွှေတကုံစီဒီတော်ကြီးဟာဘယ်အချိန်မဆို6ကမ်းပါးကနေလိမ့်ကြတော့မလို့ပါပဲဒီအီယာမကြောက်တုံးကြီးကိုရွှေပြားထောင်ပေါင်းများစွာနဲ့ဖုံးအုပ်ထားပြီးဒီတာကန်တန်တာရီတွေအရဗုဒ္ဓမြတ်စွာဘုရားရဲ့စပင်အနှဲငယ်ပေါ်မှာဟန်ချက်ညီညီတည်ရှိနေတယ်လို့ဆိုပါတယ်လာရောက်လက်ပတ်သူတွေဟာတောင်းကောင်းကြီးနဲ့ကျမ်းမာခြင်းကိုစောင့်ကျင်းပြီးတယ်လို့ယုံကြည်ကြတာကြောင့်ထိတွေ့ဖို့အတွက်အန်ဒီယေများတဲ့တောင်တက်လမ်းတွေကိုနာယီပေါင်းများစွာလမ်းလျှောက်ကြရပါတယ်ဘေးတစ်ခုကသိစိတ်ကိုအခုထိအံ့အားသင့်စေခဲ့လေနံပါတ်4အေးခဲနေတဲ့နော်ဝေနိုင်ငံကိုတွားကြည့်ရအောင်Borgen State Church ဟာလုံးဝခြောက်ခြားဝဲရ Viking သင်္ဘောတစ်စင်းလိုပါပဲတိဆောက်သူတွေကတန်ချောင်းတစ်ချောင်းမှမတုံမဲ့တိဆောက်ခဲ့ကြတာပါအဲ့ဒီအစားသူတို့ကတစ်သားအဆက်တွေကိုအသုံးပြုပြီးငကားရုပ်ကြမ်းတွေကိုထွင်းထုခဲ့ကြပါတယ်ဒါဟာမကောင်းဆိုးဝါးတွေကိုကြောက်လန့်စီမဲ့တင်ကီတာတစ်ခုပါနံပါတ်3ချက်သမနနိုင်ငံက Satellite Ossuary ကတော့တင့်ကိုအိမ်မက်ဆိုးပြီးပါလိမ့်မယ်ပုံမှန်အလားစင်ပစ္စည်းတွေအစားဒီဇိုင်နာကတီးစီနိုင်တဲ့ယောဂါနဲ့တီးဆုံးသွားသူတွေရဲ့အယိုးတွေကိုအသုံးပြုပြီးဂုဏ်ပြုခဲ့ပါတယ်။နံပါတ်2အိုက်စလန်နိုင်ငံကဒီအဆောက်အုံကတော့ဒုံးပြန်တစ်စင်းပြစ်လွတ်တော့မလို့ပါပဲ။ Helgrim Sculpture ကိုအီးခင်းနေတဲ့ချိုရီစီးဆင်းမှုတွေကိုပုံတူကူးချဖို့ဒီဇိုင်းထုတ်ခဲ့တာဖြစ်ပြီးပြီးစီးဖို့နှစ်40ကျော်ကြာမြင့်ခဲ့ပါတယ်။အတွင်းပိုင်းကအော်ဂန်မှာပိုက်ပေါင်း9000ပါဝင်ပြီးတီးခတ်လိုက်တဲ့အခါအဆောက်အုံတစ်ခုလုံးကိုတုံခါစေနိုင်ပါတယ်နံပါတ်1စရင်ကိုหนีကုန်းချုပ်ရရင်ထိုင်းနိုင်ငံက Watson from ဖျားเจ้าကတော့တင့်ကိုစိတ်ကူးရင်ရုပ်ရှင်နဲ့ရောက်သွားတယ်လို့ခံစားရစေပါလိမ့်မယ်ကြီးမားတဲ့ပန်းရောင်နဂါးကြီးဟာ18ထပ်မြင့်တဲ့မျှော်စင်ကိုပတ်ပြီးလှည့်ပတ်နေပြီးတင်ဟာနဂါးရဲ့ကိုယ်ခန္ဓာတွေကနေရှောက်သွားပြီးခေါင်းမူပေါ်ကိုရောက်နိုင်ပါတယ်တိဆောက်ခဲ့တဲ့ဖုန်ကြီးကအတွင်းပိုင်းကိုလုံးဝမှောက်မိုက်ပြီးဗလာဖြစ်အောင်ပြုလုပ်ခဲ့ပါတယ်ဒါဟာအပေါ်ထက်ကတောက်ပတဲ့အနာဂတ်ကိုမရောက်ခင်ဘဝရဲ့တခိရုံးကန်မှုကိုကိုစားပြုပါတယ်ဘေးတစ်ခုကတင့်ကိုအထိတ်တလန့်အဖြစ်ဆုံးဖြစ်စေခဲ့